ပြောမှကိုဖြစ်မှာမဟုတ်ပြောကိုပြောတော့မယ်ပြောရမယ်ပြောရမယ်မပြောချင်လို့ကိုကြည်နေတာကြားပြီမပြောရဘူးလို့မင်းထင်းနေမှာပေါ့မပြောလဲသိလေမလားရဲ့လို့မပြောပဲနေနေတာပါမရဘူးပြောမှသိထိမာနာဆိုတဲ့ဟာမျိုးဆိုတော့မပြောပဲအောက်နေလို့မရတော့ဘူးမင်းပြောကိုပြောပဲပေါ့ဟုတ်တယ်လေကိုလည်းပြောတတ်တာပဲပြောခဲ့တာပဲခုတော့မင်းပဲပြောမင်းပဲပြောကောင်းလဲတော့ပြောတော့တစ်မျိုးလှုပ်တော့တလွဲပြောမပြောချင်ဘူးလို့ပြောချင်စရာတွေလေပြောတာကတော့ပြောပြောနေတာပဲမင်းပြောပါတယ်ပြောတယ်လို့လှုပ်သလားဆိုတော့ no ဒါဖြင့်လှုပ်တယ်လို့ပြောပါတော့လားဝေးသေးပြောချင်တာပြောလှုပ်ချင်တာလှုပ်ပါပဲပြောလိုက်လိုက်ရင်မကောင်းမင်းမို့ကို့အနေနဲ့တီးခံနေတာမပြောရဘူးအောက်မေ့နေတယ်ပြောတော့လဲပြောပြောပါပဲနောက်တော့မင်းကဒုံရင်းမယ်ပြောချင်တာပြောမြဲပဲလေမပြောနဲ့လို့ကို့မတားပါဘူးပြောပါဆိုရေးရှိကဆိုအပ်လာဤတဲ့ပြောစရာရှိရင်ပြောရမှာပေါ့အဲ့ဒါပါပြောစရာရှိလို့ပြောခွင့်ရလို့ပြောတဲ့အခါပြောချင်တာလဲပြောပေါ့ပြောအပ်တာလဲပြောပေါ့ကိုပြောတာကအဲ့ဒါပါပဲပြောဟိဆိုတာနဲ့ပြောချင်တာကြီးပြောပြောနေတာပြောဆိုမှမပြောချင်တာမပြောလို့ဘာပြောအောင်မလဲလို့ပြန်ပြောချင်နေပြီလားရပါတယ်ပြောချင်တာပြောနေတာနဲ့ပဲပြီးပြီးသွားတာကြတော့မင်းဘာပြောမလဲပြောလိုက်ရင်ချိုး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 နဲ့မလိုတာဆွတ်ပြောပြီးပြောဖို့လိုတာကြတော့မတိကျအောင်ဆောင်းနေတာပဲလို့ကိုပြောရင်မင်းဘာပြောမလဲပြောကြည့်ဆိုကိုကတဲမပြောချင်ဘူးတနည်းပြောနုပြောနုနဲ့မင်းပြောဆောင်လာတာပဲပြောတော့ပြောပါရဲ့ကြားချင်တာမပြောပဲပြောချင်တာပြောနေတာပြောတင်တာမပြောပဲတော်ပြောတောင်ပြောနေပဲပြီးပြီးသွားတာနေရွှေလရွှေနဲ့အပြောဆိုင်နေတာပြောမှပြီးမှမြန်တိလျက်နဲ့ပြောရခေါင်းစီလို့မအောင်မေ့တာကဲအဲ့ဒါတွေကိုကမပြောရတော့ဘူးလားဟင်ပြောစမ်းမအောင်ပြောတော့လေပြောတယ်လို့ပြောအောင်ပြောတိုင်းမကောင်းမှန်တော့မင်းထက်တောင်တည်သေးပြောစရာမရှိရှာကြံပြောနေတယ်လို့မင်းနဲ့နှိုင်းပြီးတွေးမနေနဲ့မင်းလက်လွတ်စပယ်ပြောသမျှကိုနားထောင်နေခဲ့တယ်မဟုတ်လားတော်ယုံနဲ့ကိုပြန်ပြောခဲ့လို့လားခဏခဏပြန်ပြောမနေချင်လို့မပြောခဲ့တာပဲပြီးတော့မြင်ပန်များတော့ဟုံးပြောပန်များတော့ထုံဆိုတဲ့အတိုင်းဖြစ်အောင်မယ်မင်းနဲ့ပတ်သက်ရင်မင်းသာပြောချင်တယ်လို့ပြောပါစီကို့အနေနဲ့ကတော့မင်းကိုတခါပြောတခါတိဖြစ်အောင်ပဲပြောချင်တယ်။ဒါကြောင့်မင်းကြီးပြောနေတာကိုကိုဘာမှမပြောပဲနေခဲ့တာပေါ့။ပြောတာပြောရတာပါ။မင်းကအပြောရကြက်တဲ့သူဆိုတော့ဘယ်လောက်ပြောပြောပြောတာပဲအဖတ်တင်ပြီးပြောတဲ့သူသာမောလို့ပြောချင်စိတ်ကုန်းသွားမယ်အပူပဲ။ကြားတော့ပြောရခမန်းတိလို့မပြောပြင်းနဲ့ကိုကအပြောရတော့ဟောမင်းကကြီးပြန်ပြောအောင်မှာပါ။ပြောအားကလည်းရှိတာကိုပြောရရင်မကောင်းမင်းပြောတဲ့ယုံကျင်တဲ့သူကလည်းခံများများရင်ကိုပြောရင်သာအပြောကျန်လိုက်တာလို့ပြန်မပြောရင်ရှိမယ်မင်းကများတရောပြောပြောရင်အာမတန်ရောင်အောင်လိုက်ပြောကျင်ကြသည်တစစနဲ့ပတ်မှပြောပြောလာတော့မှဟာပြောပါဟာဆိုပြီးဖြစ်ကြတာလေဒီမှာခများတို့မှန်နာပြောရင်မနာကြနဲ့ဟိအမှန်ကိုပြောပေမဲ့အပြောမှန်အောင်ပြောဖို့ကိုသိပါတယ်အမားရိပြောပံများရင်အမှန်ဖြစ်တယ်လို့ဟိုပုဂ္ဂိုလ်တူပြောခဲ့တာရောခမားတို့သိလားကဲအဲ့ဒါပြောတာပေါ့အနိုင်ပိုင်းပြောရင်နိုင်တာပဲလို့ပြောကြပေမဲ့နိုင်အောင်ပြောနိုင်ဖို့ကလိုသေးတယ်လေပြောနိုင်စွမ်းရှိဖို့ဘာမှလုံမထားပဲနဲ့အနိုင်လူပြောရင်အပြောသမားတက်တက်ပဲဖြစ်တော့မှာပေါ့ကိုကမင်းလို့အပြောသမားမလုပ်ချင်ဘူးလေဘာပဲပြောပြောမင်းကပြောပဲပြောတတ်တာမဟုတ်လားကို့အနေနဲ့ကပြန်ပြောနိုင်ပြီးပြောလဲပြောတတ်ရဲ့နဲ့မပြောပြစ်ခဲ့တာပါခုပြောတော့မယ်ဆိုတဲ့နေရာမှာလဲပြောချင်တာတွေပြောမှာဆိုပေမဲ့ပြောချင်နိုင်လဲမပြောဘူးပြောချင်တယ်လို့လဲမပြောဘူးစိတ်ချပြောချင်တန်တာတွေပြောချင်လွန်တဲ့အထိမပြောတာရဲ့ဖြစ်တယ်လို့ပြောပြောပြီးအဲ့ဒီအဖြစ်ပြောတယ်လို့လုပ်တာရဲ့အပြောတစ်မျိုးအလုပ်တစ်မျိုးဖြစ်နေတာရဲ့ဟိုးပြောမယ်ပြောတော့ပြောတင်တာတွေအကုန်ကိုပြောတော့မယ်အပြောမတက်ဆဲတယ်လို့ဆိုတာမို့ပြေပြေပြစ်ပြစ်ပြောချင်တာပဲဒါပေမဲ့ပြောစရာတွေကများလွန်တော့ပြောတတ်တယ်လို့ပြောရင်အပြောရိုင်းသွားလဲမတတ်နိုင်တော့ဘူးပြောတာကတော့ပြောရတော့မှာပဲမပြောချင်ဒီစကားတွေအစကကိုမပြောတော့ဘူးပြောမိမှတော့အမိအရာကိုပြောရမှာပဲပြောချပြီးမှတော့မိမိရရပေါ့
ပြောရကြေးဆိုပြောချဖို့တွေးတာပဲနှစ်ပေါင်နေပြီပြောရကောင်းလို့မပြောရကောင်းလို့ ਨੇ ဖြစ်နေတာတော့မဟုတ်ဘူးပြောသင့်မှတော့ပြောကောင်းမှန်းသိတယ်ဩမင်းအနေနဲ့ကကို့အပေါ်ပြောခွင့်ရှိနေတာမဟုတ်ပြောချင်မှာပေါ့ပြောပါစေလို့ထားထားတာပဲပြောရင်ပြောရင်ပြောဖို့မဟုတ်တော့မှကိုမပြောသေးဘူးလို့နေနေလို့မရတော့ဘူးမင်းနဲ့ကိုကပြောမနာဆူမနာအနေထားမဟုတ်ဘူးလေမင်းနာတက်မနာတက်ကိုပြောပြရအောင်မှလားကိုကတော့ပြောရုံနဲ့လည်းနာတက်တယ်အေးမပြောတဲ့အတွက်လည်းနားနေပြီမင်းကပြောရမှာရိမပြောတဲ့အတွက်ရဲ့ကိုကမင်းအပေါ်မပြောတင်တာရိမပြောနဲ့လို့မပြောမိတဲ့အတွက်ရဲ့အေးလေတနေ့တော့မင်းနားလေလာမှာပါပြောတာဟာနာစရာဖြစ်တယ်လို့မပြောတာကလည်းနာစရာဖြစ်တယ်ဆိုတာကိုပေါ့အဲ့ဒီအနာမျိုးမပြောလို့မပြောလိုက်လို့မတီးပဲမပြီးပဲနားနာနေရတဲ့အနာမျိုးမင်းမနာရအောင်ကိုတော့ပြောတော့မယ်အဲ့ဒီအတွက်မပြောရစရာလည်းမရှိဘူးမပြောရစရာလည်းမရှိတော့ဘူးကိုမှမပြောလဲမင်းပြောသက်ကပြက်မှာမဟုတ်ဘူးပြောနေကြမဟုတ်ပေမဲ့ပြောလေရှိအောင်တော့ပြောရမှာပဲဒါပေမဲ့မင်းလည်းပြောရလိမ့်မယ်နော်မင်းပြောရမှာတွေမင်းဖာသာပြောဖြစ်သွားတဲ့အထိကိုပြောသွားတော့မယ်မင်းမနာလေနဲ့ကဲပြောပြီမတိရဆန်းချောင်းပါ